မလေးရှားနိုင်ငံမှာအကြောင်းအမျိုးမျိုးကြောင့်အဖမ်းခံရတဲ့နောက်ကန်အချုပ်တွေထဲမှာပြစ်ဒဏ်ချခံပြီးတဲ့မြန်မာအများပြားဟာပြည်တော်ပြန်ဖို့အတွက်အခက်အခဲဒုက္ခတွေကြုံတွေ့နေကြတယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါတယ်။အဲ့ဒီသူတွေဟာမြန်မာဘက်ကမိသားစုဝင်တွေမလေးရှားရှိမိတ်ဆွေတွေနဲ့အဆက်အသွယ်မရရှိတာလေရင်လက်မှတ်မဝယ်နိုင်တာနဲ့မြန်မာတန်ရုံးကနေရက်ပြန်ပို့ပေးတဲ့ဥယျာဉ်နည်းပါတာတို့ကြောင့်ပြည်တော်ပြန်ခွင့်ရရှိပြီးသူတွေဖြစ်ပေမဲ့လည်းကန်အချုပ်တွေထဲမှာသာရှိနေကြတယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါတယ်။အခုအချိန်မှာတကယ်ပဲအများကြီးပဲဖြစ်နေတာပေါ့လို့ဟိုကဲ့နေတဲ့မှာဒီလိုမျိုးလူတွေတောင်ပေါ်ရပုံဖြစ်နေတာပေါ့လို့မပြောင်းနိုင်တာတွေအများကြီးပေါ့အဲ့လိုမျိုးအဆက်အသွယ်မရတာတွေလေလက်မဝယ်ပေးမဲ့လူမရှိအဲ့လိုဆိုတော့သူတို့အခက်အခဲဖြစ်တယ်ပြန်မောအခက်အခဲတွေအများကြီးဖြစ်နေတာပေါ့နော်တချို့ဆိုရင်ဟိုပြန်လို့ရနေတာတောင်မှအဆက်အသွယ်မရကြလို့လာနေချီပြီးတော့ကြံ့ကြာနေတာလည်းအများကြီးရှိတာပေါ့နော်အဲ့လိုတယောက်စားနှစ်ယောက်စားလည်းကျွန်တော်လည်းကူညီလို့ရတာပေါ့ဗျာများတော့ကျွန်တော်လည်းမတက်နိုင်ဘူးလေနော်အဲ့လိုနေလည်းမှလည်းတရားကို900ဆိုတော့နဲတော့ပတ်စံလည်းမဟုတ်ကျွန်တော်တွေ့ဆိုတော့ကျွန်တော်လည်းဟိုတာမန်အလုပ်ကမှတရားဝယ်ဆိုတော့လည်းကျွန်တော်လည်းအဲ့လောက်ကြီးမတတ်နိုင်ဘူးလေနော်ဒီလိုဒီ passport ရှိရဆိုရင်ဒါမှမဟုတ် map ပုံတွေကလည်းရှိရဆိုရင်လည်းဆက်တွေ့ရလည်ပြီးရမလေးရှားနိုင်ငံရှိ GAM အချုပ်တစ်ခုစီမှာအခုလိုမျိုးပြည်တော်ပြန်ဖို့အခက်အခဲဖြစ်နေတဲ့မြန်မာဥယျာဉ်ရာနဲ့ချီရှိကြောင်းလည်းသိရပါဗျ။မြန်မာတန်ရုံးအနေနဲ့ပြည်တော်ပြန်ခွင့်ရရှိတဲ့မြန်မာတွေကိုနေရက်ပြန်ဖို့နိုင်ငံသားစီစီရေးအတွက်အဲ့ဒီလူပုဂ္ဂိုလ်ရဲ့အချက်အလက်ကိုမြန်မာနိုင်ငံကိုပေးပို့ပြီးမှတ်ကမ်းမှာဒါ Certificate of Identity အထောက်အထားထုတ်ပေးတာဖြစ်ကြောင်းလည်းသိရပါဗျ။အဲ့ဒီအထောက်အထားစာရွက်ရရှိပြီးဆိုပါကလေရင်လက်မှတ်ကြီးအဖြစ် Ringgit ငွေ900ကိုပေါက်ဈေးအတိုင်းပေးသွင်းပြီးမှသာနေရက်ပြန်ပို့တဲ့လုပ်ငန်းစဉ်လှုပ်ဆောင်တာဖြစ်ကြောင်းနဲ့အဲ့ဒီလုပ်ငန်းဆောင်တာတွေဆောင်ရွက်ရတဲ့အတွက်ကြောင့်တယုံကပြီးတော့ပြန်ပို့တာဟာအချိန်ကာလကြန့်ကြာတာဖြစ်တယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေက CNN သတင်းဌာနကိုပြောပါဗျ။အဲ့ဒီလိုအချိန်ကြန့်ကြာနေတဲ့အတွက်ကြောင့်ကန့်တွေအချုပ်တွေမှာနေရမပြောင်းရသေးတဲ့မြန်မာအများအပြားရှိနေတာဖြစ်ကြောင်းလဲမလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါတယ်။ဒီလက်မဝယ်ပေးနိုင်တဲ့လူတွေကတော့ပြန်လို့ရတာပေါ့ဗျာ။ဆက်တွေ့ရတဲ့လူတွေဆိုရင်တော့ဒီလက်မဝယ်ပေးနိုင်တယ်ဆိုရင်နည်းနည်းလေးပြန်လာပေါ့ဗျာ။နောက်တစ်ခုကကျွန်တော်နာမည်သူတွေအားလည်းအများကြီးဆိုတော့ဥပမာကျွန်တော်တော့ဆိုရင်မိန်းကလေးတယောက်ဆိုထောင်တစ်ခုမှသွားပြေးတာကျွန်တော်သိရမယ့်လူကမဟုတ်ဘဲနဲ့တခြားလူဖြစ်နေတယ်နာမည်ကပြုတယ်ဒါပေမဲ့ကျွန်တော်တကယ်ပြရမယ့်လူကနောက်ထောင်တစ်ခုပါအခုဆိုရင်ကြောင်လေးတယောက်ကျွန်တော်ရှာလာပေးတယ်ဒါပေမဲ့အဲ့ဒီနာမည်နဲ့ဆုံးယောက်ရှိတယ်ထောင်ထဲမှာဆိုတော့ကျွန်တော်တရားကိုကြည့်ရအောင်လည်းမကြည့်အဲ့ဒါမျိုးတွေလည်းအများကြီးတော့အဲ့ဒီလိုကူညီရတာလည်းကျွန်တော်တို့အခက်အခဲတွေအများကြီးရှိပါတယ်လက်ရှိမှာမလေးရှားနိုင်ငံမှာနေရှင်ဆိုလိုအဖမ်းအဆီးများပြားနေတဲ့အတွက်ကြောင့်ကံတွေအချုပ်တွေထဲမှာလူအပြည့်အကျက်ဖြစ်နေပြီးကျမကြီးပိုင်းနဲ့ပတ်သက်ပြီးဝမ်ယောဂါတွေစိတ်ကြယောဂါတွေလည်းခံစားနေကြရကြောင်းသိရပါဗျ။ဒါကြောင့်မြန်မာတန်ရုံးအနေနဲ့သူ့ရဲ့လုပ်ငန်းဆောင်တာတွေကိုအခုတက်ပို့ပြီးတိုးမြင့်လှုပ်ဆောင်ဖို့လိုအပ်တယ်လို့မလေးရှားကမြန်မာရွှေပြောင်းအလုပ်သမားကူညီမှုအဖွဲ့အစည်းကအထွေထွေအတွင်းမှုဦးချစ်ကောင်းက CNN သတင်းဌာနကိုပြောပါဗျ။တခြားနိုင်ငံရဲ့တန်ရုံးတွေတန်ရုံးတွေမှာဆိုလို့ရှိရင်သူက department တွေတက်ဖို့ကပန်းပြီးပါတယ်။အဲဒီ department တွေတက်ဖို့ကပြောမယ်ဆိုလို့ရှိရင်သူကရှင်းနေပါတယ်။တန်ရုံးကလည်းသူအရာရှိတယောက်ဒါလူတွေအနေနဲ့ဆိုတော့တယောက်တို့မှမယောက်တို့ဒါရှိတယ်ပေါ့နော်ဒီချက်မှရောက်နေတဲ့အတွက်အဲတိုင်းလုံးနေရာတွေဆိုတော့သူတို့နိုင်ငံသားတယောက်အဲ့လိုအကြက်ကြီးဖြစ်သွားပြီးဒီအဖန်စီတစ်ခုခုနဲ့ကြုံပြီးအမှုတွေဖြစ်ပြီးဆိုတဲ့ကံနဲ့တိုင်းရောအနေနောက်က follow up လိုက်လုပ်ပြီးရှိနေပါလိမ့်မယ်ပေါ့နော်နောက်ပြီးဆိုကြီးမားတဲ့အမှုဆိုလို့ရှိရင်အဲ့ဒီမှာဟိုပြည်စင်ကရော့သွားအောင်မျိုးပေါ့နော်ရော့တဲ့အမှုဆိုလို့ရှိရင်ပြန်ပြန်ပြန်ပို့လို့ရနိုင်တဲ့အနေအထားမျိုးတွေသူစီစဉ်တာလေးကျွန်တော်တွေ့ကြရတယ်အဲ့ဒီအခါမျိုးတွေမှာဟိုတင်ရနိုင်ငံရဲ့တိုင်းရုံးတွေကြီးတွေစောစောပြောတဲ့ law အတင်းလေးတစ်ခုဖွဲ့ထားဆိုတိုင်းရုံးကနေပြီးတော့ဟိုတိုင်းရုံးကိုအကြောင်းကြားပြီးဆိုတာနဲ့တကယ်နဲ့သိရပြီးဆိုတဲ့ကံနဲ့အဲ့ဒီကိစ္စလေးတွေကို follow up လေးလာပြီးတော့ဟာကိုယ်နိုင်ငံသားရဲ့အရေးကိုတစ်ဖက်တစ်လမ်းအနေနဲ့အများဆုံးရှိခင်ဆောင်ရွက်နိုင်တယ်ဆိုရင်အချုပ်သားကဟာထောင်ကြမယ်ထောင်ကြပြီးတော့ဟိုအချုပ်ရောက်မယ်အချုပ်ရောက်ပြီဆိုတဲ့ခါကျမှဒီကိစ္စကိုစူးစစ်တာဖဲစားရင်အစကနေပြီးတော့သူထောင်သွားပြီသူဘလောက်ဘလောက်ကြာပြီဆိုတဲ့ကံနဲ့သူတင်တတ်ပါပြီးတော့ဒီ year 5အလုပ်မြန်မာပြန်နေပြီးတော့ဟိုလိုအပ်တဲ့အချက်လက်တွေအကုန်လုံးယူနေရှင်ဒီကိစ္စကပို့ပြီးတော့ဒီရေခုံးတော့နေပို့ပြီးတော့ဒီကံကံတော့နေအရင်ကမြန်မာတန်ရုံးအနေနဲ့ပြည်တံကြခံပြီးပြည်တော်ပြန်ခွင့်ရတဲ့မြန်မာတွေကိုနေရပြန်ဖို့တဲ့အခါမှာလေရင်လက်မှတ်မတက်နိုင်တဲ့သူတွေကိုအခမဲ့ပို့ဆောင်တာကိုမကြာခဏပြုလုပ်ပေးလေရှိပေမဲ့လေအခုနောက်ပိုင်းမှာတော့အဲ့ဒီလိုပြုလုပ်ပေးတာဟာနည်းလာတယ်လို့မလေးရှားရှိမြန်မာအဖွဲ့အစည်းတွေကပြောပါတယ်